မင်္ဂလာပါခင်ဗျာမော့အစီအစဉ်လေးကနေပြန်နေကြိုဆိုလိုက်ပါတယ်ဒီညတင်ဆက်ပေးမယ့်ပရာလောကဇလံကတော့လေမာစီးသောကျွန်တော်ဆိုရဲပရာလောကဇလံကိုတင်ဆက်ပေးသွားတော့မှာပဲဖြစ်ပါတယ်ညကလေးကမေဂနက်တစ်ချက်သာအိပြော်သွားပြီးမနှက်မိုးလေးနဲ့ထိပြန်ပြီးတော့အိမပြော်တော့ဘူးမနှက်မိုးစစ်စစ်မလင်းငယ်ဟိုဘက်ရွာကိုစေးသွားအောင်ရမှုအတွက်ပြင်ရစင်ရတာကလည်းလွယ်တဲ့လောက်တော့မဟုတ်ဘူးရွာတွေကကလေးတွေလူကြီးတွေလာပို့ထားတဲ့တီးနှံအရွက်အသီးတွေကိုညကလေးကအစီဖြစ်အောင်လုပ်ထားတယ်ပြီးတော့မနက်မိုးလင်းကနေတော့မှဈေးသွားရောက်နေကျွန်တော်တွေ့ခါတော့ပုံမှန်လည်းပြတ်နေတဲ့စီးပွားတစ်ခုဆိုရင်လည်းမဘူးတားလီအစောကြီးနိုးနေပါလားထက်အိတ်ချင်းအိတ်တုံးလေးနည်းနည်းမှောင်သေးတယ်ထက်ပြီးတော့မအိတ်ချင်တော့ဘူးဟိုဘက်ရွာကဈေးကနေနေနောက်ကျသွားရင်ဈေးရောက်ရတာအဆင်မပြေဘူးအမေအေးပါသားလေးရေတယောက်ထဲသွားရတာဆိုတော့သတိတော်ထားဖျားစားလေးရော့ဟုတ်ကဲ့ပါမေตาအတွက်စိတ်မပုံနဲ့မေပြောတာပြောလိုက်ရတာตาသမီးတိုင်းရဲ့ပုံမှာစိတ်ပူတတ်ကြတာမိဘတိုင်းရဲ့မိသားတရားဆိုတာမသိလို့မဟုတ်ဘူးตาအတွက်စိတ်မပုံနဲ့လို့ပြောလိုက်ရင်အမေရင်ထဲမှာစိတ်ချမ်းသာသွားမယ်ထင်လို့ပြောလိုက်မိတာအခုလေအမေရဲ့မျက်နှာလေးကကျွန်တော်အတွက်စိတ်ပူနေရဲဆိုတာမြင်ရသူတိုင်းသိလောက်မှထင်ပါတယ်ဈေးရောက်တော့ဖို့အတွက်ပြင်ဆင်နေတဲ့ကျွန်တော်ကိုအမေကတစ်ချက်လှမ်းကြည့်တယ်ပါဇက်ကနေလဲတွတ်တွတ်ရုပ်ဖတ်တယ်ကျွန်တော်သွားလိုက်ရလမ်းတစ်လျှောက်မှာအန်ဒီရဲ့ကင်းပါစေဆိုပြီးတော့ခတ်တူတူလေးဖျားစာရုပ်ဖတ်နေရဲဆိုတာကိုအမေမပြောလဲတားတယောက်နေနဲ့ခံမှန်းမိပါတယ်မေအမေတားတော်တော့မေအေးအေးတားဈေးရောက်ကောင်းပါစေကိုယ်အမေကိုခွင်တောင်းပြီးတော့ဈေးချင်းတောင်းကိုပခုံးမတင်ရင်ရွာရိုးလမ်းလေးတိုင်းတော်တော်လေးကိုရှောက်လာတော့ဟိုဘက်ခလလန်ကတငယ်ချင်းဖြစ်သူတာကြီးကလည်းဈေးချင်းတောင်းကိုပခုံးမထမ်းပြီးတော့ကျွန်တော်ကိုစောင့်နေတာတွေ့ရတယ်။ကြားလိုက်တာဖုံမောင်ရာရဲအုပ်ချင်းမှာပြုံးစစ်စစ်နဲ့ပြောနေတဲ့တာကြီးကိုကျွန်တော်ပြုံးပြလိုက်မိတယ်။နောက်မကြပါဘူးတာကြီး။နိုင်လဲကြည့်အောင်ကပုံမှန်ထွက်တဲ့အချိန်တတောင်းနည်းနည်းစောနေသေးတယ်။အေးပါကွာမင်းကိုငါကတမင်စားတာပါ။ငါမလာခင်ထိဈေးချင်းတော်ကြီးကိုထမ်းထားတာလား။မင်းကိုမြင်မှထမ်းလိုက်တာကွ။အကြကြီးထမ်းရင်ညောင်းမှာပေါ့။တငယ်ချင်းနှစ်ယောက်စကားတပြေပြောနဲ့လမ်းလျှောက်လာကြတာ။ဟိုဘက်ရွာကိုကုမဲ့လေစင်သားကိုရောက်လာတယ်။ကျွန်တော်တို့ရွာနဲ့ဟိုဘက်ရွာရဲ့ကြားထဲမှာမိတခုချနေတယ်။မနက်တိုင်းမနက်တိုင်းဈေးသွားဈေးပြန်နေတော့ဒီလေစိတ်ကလေးကအမြဲတမ်းတက်ဝင်လှုပ်ရှားနေတဲ့နေရာလေး။ဖို့မောင်ဒီနေ့တော်တော်လေးကိုထူးဆန်းနေတယ်လို့ပဲ။ဟေး၊ဘာဖြစ်လို့လဲ။အခါတိုင်းငါတို့တွေလာတိုင်းဒီနေရာလေးကဈေးသူဈေးသားတွေနဲ့စီကားနေတာ။အခုတော့သတိထားပြီးကြည့်စမ်း။အကုန်လုံးကတိတ်ဆိတ်နေပြီ။ဟုတ်လေဟုတ်တယ်။ตาကြီးပြောမှကျွန်တော်လည်းသတိထားမိလာတယ်။ဒီနေ့ကအရင်နေ့နဲ့မတူဘဲနဲ့တမုတ်ထူးခြားနေတာကတော့အမှန်။လူတွေမရှိပဲငြိမ်သက်နေတယ်လို့မြစ်ထဲမှာရှိတဲ့ရေတွေကလည်းရေခဲပြင်တစ်ခုလိုငြိမ်သက်နေတာ။ကြေးလေးတခုတော့မထဘူးဖို့မအခြေအနေတွေကတိတ်တော့မဟုတ်သေးဘူးနော်ငါတော့ကြောထဲမှာနည်းနည်းစိတ်လာတယ်ခဏနေပါအောင်ตาကြီးအခြေအနေကြည့်မယ်ဘေးပတ်ဝန်းကျင်ကိုကိတ်ခတ်ကြည့်တော့အရေးရောင်တွေကထူးကြမလားပတ်ဝန်းကျင်တခုလုံးတိတ်စိတ်ငြိမ်သက်နေတဲ့ဆိုကမှအနာကတစ်ပင်မှာရှိတဲ့ငှက်တောက်ကတဟုံးနဲ့ထပြန်တာတော်ရုံမကြောက်တဲ့သူတော့နှစ်ဖူးကျော်ဒူးကျော်တွေတင်းောက်တယ်ဖို့မခဏလေးကဟိုနာကလှေတစည်းလာမသိဘူးตาကြီးညွန်ပြတဲ့နေရာကိုလှန့်ကြည့်တော့နည်းနည်းမှောင်နေတာတိတ်မမြင်ရတော့လက်ထဲကဓာမင်းနဲ့လှမ်းထုတ်ကြည့်ရဟင်းဘာဖြစ်လို့လဲဖုံးမလှေတစည်းတော့ရှိတယ်ကွာဒါပေမဲ့လူမရှိဘူးခြေတန်လုံးလုံးနဲ့နှစ်ယောက်သာလှေနာကိုတွုတ်ကတ်သွားတယ်လှေနာမှာတယောက်မှမရှိပေမဲ့လှေကတော့ရင်ထိုးလှုပ်ရှားနေတယ်လှေလှုပ်ရမ်းနေပေမဲ့ရေပင်ကပကတိတိုင်းပဲငြိမ်သက်နေတာตาကြီးကိုပြောလိုက်မိရင်ကြောက်သွားမှာကိုစိုးရင်လေအခုလောလောဆယ်ဒီကိစ္စကိုအရင်ရှင်းရမယ်လို့စိတ်ထဲမှာဆုံးဖြတ်လိုက်ပြီးတော့ပြုတ်ဒီနားမှာလှိပ်ပိုင်းရှင်းရှိလားအတန်ကိုခက်ကြကြဲတုံးနေအောင်လိုက်မှတပင်ဘေးနားကလူတယောက်ထွက်လာတယ်ဒါပေမဲ့ဒီနားပုံဝင်ကျင်ပါဒီလူကိုမမြင်ဘူးလားမှန်မယ်ခမ ्या ကလှိပ်ပိုင်းရှင်းလားဟုတ်တယ်ဒီလေးပိုင်းရှင်းပါဒီနေ့ပါပြစ်တာလည်းမသိဘူးဗျာဈေးအောင်ဈေးဝယ်တွေမရှိကြဘူးဒီလူကကင်းတော့ပါတယ်
ချင်တော့မိမကိုကြိုတီတော့ကြိုပြထားနေတယ်။ကဲပါဗျာ။ဟိုဘက်ကန်းကိုလိုက်ပို့ပြီပါ။ဈေးရောက်တာမမိမှာဆိုတယ်။လေးပိုင်ရှင်ကကောင်းတစ်ချက်ညှင့်ပြီးတော့သဘောတူတာနဲ့ခလလန်းမှာရှိတဲ့တန်ငယ်ချင်းဖြစ်သူသားကြီးကိုလှမ်းခေါ်လိုက်တယ်။အထုပ်တွေလေးပေါ်ရောက်ပြီးကျွန်တော်တို့ထိုင်တာနေပြိုင်နဲ့ကန်းဆက်ကလေးလေးကတရွေ့နဲ့ထွက်ခေါ်သွားတယ်။ခမည်းတော်ပတ်စံကပါလား။ပါပါတယ်ဗျ။ခမည်းလေးကိုစီးတာအလကားစီးတယ်များထင်နေလား။ကျုပ်ကတော့ပုံမှန်လေးလေးပဲပတ်စံမပိုင်တော့မစီးနဲ့။ကျွန်တော်တို့နှစ်ယောက်လည်းစိတ်မရှိတာနဲ့တိတ်ထဲကပတ်စံတရွေ့ကိုထုတ်ပြီးတော့ပြန်အမနေနဲ့ယူထားလိုက်လို့ပြောကားပေးလိုက်မိတယ်ပေးတဲ့ပတ်စံကိုကြည့်ပြီးတော့ဒီမှာခမည်းတော်ကကျုပ်ကိုအထင်သေးတာလားကျုပ်ကငွေမတ်တာမဟုတ်ဘူးဗျငွေမမတ်ဘူးလဲပြောသေးတယ်စပြောတဲ့ကငွေစကားအကြောင်းပြောတဲ့ကောင်တန်ရတန်ကြီးတော့တောင်းရမှာပဲလေကျုပ်လိုတာကဒီလိုအရွက်ကိုလိုချင်တာမဟုတ်ဘူးဗျအကျွေးစိတ်ကိုလိုချင်တာဒီလိုကဘယ်လိုလုပ်လဲကျွန်တော်တို့ကစကားကိုရှိရှိဝေးဝေးမပြောချင်တာနဲ့တငယ်ချင်းဖြစ်သူသားကြီးရဲ့လည်းပဲမှာငငယ်ကလေးကခမဲပေးထားတဲ့အချွေးစီ30တဲ့ကနှစ်စိတ်ထုတ်ပေးလိုက်မှငွေအကြောင်းထပ်မပြောတော့ဘူးဖို့မလေကပဲကိုဦးတည်နေလဲမသိဘူးနော်မိပြန်တစ်ခုလုံးကလည်းမဲမောင်းနေတာဘာဆိုဘာမှမမြင်ရဘူးသားကြီးပြောမှကျွန်တော်လည်းတရိပ်ထားမိလာတယ်ပတ်ဝန်းကျင်တစ်ခုလုံးကတိတ်ဆိတ်ငြိမ်သက်နေရလေလျှော့ခတ်တန်ကလွှဲပြီးတော့ဘာအတမ်းမှမကြားဘူးဟဲ့လူခမရလေကိုပဲကိုလှောင်းနေရတယ်ကျုပ်တို့သွားမှာကဟိုဘက်ရွာလေးသိပါတယ်ဗျခမည်းတော်သွားကြည့်နေနေရကိုပို့ပေးမှာပါကျုပ်ပို့ပေးတဲ့များတွေမှာခမည်းတော်ကတတော်ကိုစကားများတာပဲစိတ်ရှုပ်ဖို့ကောင်းလိုက်တာအမေဒီလူကစကားပြောတာတော့အထက်စီလေးတဲ့ဘာပဲဖြစ်ဖြစ်ဒီလူကကျွန်တော်တို့ကိုမဟုတ်တဲ့နေရာကိုတော့ပို့မှာတော့မဟုတ်တော့ဘူးဒါနဲ့ခမည်းကိုမမြင်ဘူးတလို့ပဲဘယ်ရွာမှာနေတာလဲစကားဆက်စုတဲ့တာကြီးဒီတစ်ခါတော့သူ့မေးလိုက်တဲ့မိကွန်ကကျွန်တော်လည်းသိကျင်တဲ့မိကွန်မျိုးဖြစ်ပြီးတော့နားဆွမိထောင်းလိုက်တယ်။ဟိုဘက်ထင်တာကျော်ကကြောက်စွန်ဆိုတဲ့ရွာကပါ။သူပြောတဲ့ကြောက်စွန်ရွာကိုတော့သိတယ်။မတော်လာမရှိလို့သာသိချာမသိတာ။ခမည်းတော်နှစ်ယောက်နဲ့ခီးသွားတာတော်တော်လေးကိုပြောတယ်။စိတ်လည်းမညစ်ဘူးဗျာ။တကယ်ကိုပြောတာ။ဟာဒီလူကပါလေ။ပတ်စံပေးပြီးကိုလိုရကိုသွားတဲ့ဟာပြောတယ်လေးပါလိမ့်နဲ့တော်တော်လေးကိုအံ့ဩဖို့ကောင်းနေတာပတ်စံပြီးတော့လဲအများကြီးမရွယ်နဲ့အကျွေးစည်းတော့ဝယ်ယူတာတော်တော်ကိုသဘောကောင်းနေလို့ဘာလို့ပြောရတာလဲပတ်စံပေးစီတာလေအရင်လူတွေကခက်တီကြီးပြကျုပ်ကပြောချင်တာတော့သူတို့ကမပြောတော့နေရထိုင်ရသွားရလာရတာအောင့်တက်ကြီးဖြစ်တယ်လူတွေတိုက်နေပါလားမှုန်တိုင်းလာတော့မလားမသိဘူးနော်မင်းမြတ်လှော့ပါဗျကျွန်တော်တို့နှစ်ယောက်ပြောလိုက်ပါပဲလေပိုင်ရှင်တဲ့လှေကိုခတ်တွတ်တော်တယ်။ရှေးကတကိတ်ကိုဖြတ်ပြီးတော့ရောက်တော့မယ်။ဟင်?ဘယ်ဂိတ်ကိုရောက်မှာလဲ?ခမရတို့ကတခါမှမလာဘူးတော့ဘယ်သိမှာလဲဗျ။အေးစီတာနေကျုပ်ဖြည့်ရှင်းပေးလိုက်မယ်။ခဏကြာတော့ကျွန်းဆွေလေးနာကိုရောက်လာတယ်။ရွာလိုလိုကျွန်းဆွေလေးလိုနဲ့လာတော့လာတယ်။ဒါပေမဲ့ဒီနေရာကကျွန်တော်တို့ဈေးလာရောက်မှုရောက်လာတဲ့ရွာတော့မဟုတ်ဘူး။ဟဲ့လူဘယ်လိုလုပ်တာလဲဗျဒါကဈေးရောက်တဲ့ရွာမဟုတ်ဘူးလေဗျခမ ्या ကျုပ်တို့ကိုဘယ်ခေါ်တောင်းနေရလဲဟာဗျဒီနေရာကဝဉ္ဉင်ကျောင်းခမ ्या တို့လာရမယ့်နေရာဟာမဟုတ်သေးပါဘူးဗျဟဲ့လူလေးကိုနောက်ပြန်လှည့်ဗျကျုပ်တို့ကိုပြန်လိုက်ပို့ပေးဟာခမ ्या တို့ကတိတ်ပြီးသားလူတွေမဟုတ်ဘူးလားဘာလို့တည်ရမှာလဲဗျကျုပ်တို့ဈေးသွားရောက်မလို့ဗျခမ ्या လေးကိုငှားတာကျုံးဆွေဘော်ကိုခြေချမိပါပဲအကုန်လုံးကိုတည်တယ်ကျွန်တော်တို့ကတိတ်ပြီးသားလူတွေတဲ့ဒါဆိုဒီလီကတိတ်တဲ့လူတွေကိုကတော့ကယူပြီးတော့ပို့ဆောင်ပေးနေတဲ့တည့်ရဲဆိုတဲ့လူလားဒါဆိုခမ ्या ကတိတ်ပြီးသားလူတွေကိုလိုက်ပို့တဲ့တည့်ရဲလားဟင်ကျုပ်ကိုခမ ्या တို့တိတ်မယ်ထင်နေတာအခုမှတော့မထူးဘူးဗျကျုပ်ကအခကျင်းဝင်ယူပြီးတော့လိုက်ပို့နေတဲ့တည့်ရဲအခုမှပဲတာကြီးနဲ့ကျွန်တော်တကယ့်ကိုကြောက်နေပြီတဲ့ကျွန်တော်တို့တည်ခဲ့တယ်ဆိုတာဘယ်လိုယုံရမှာလဲဒါကမဖြစ်နိုင်တဲ့ကိစ္စပဲဒီလိုတက်တက်ညစ်ပတ်နေတာကျွန်တော်တို့ကိုတမင်စိတ်ဆင်းရောင်လုပ်နေတာဟဲ့လူခမရမလိမ့်နဲ့တော့ကျွတ်တို့မတည်ဘူးဗျတေချာဆန့်တက်ကြည့်
จนเท่าเลยเกตันเจ้าตัวก็เจริญตัวได้ทีนี้จอมมาตัวหลานนี่ลุยอาลงวางหงจีลาเลยเฮ้ยขนาดเดียวกระดูดหลีโลได้ก่อนทีลาวผู้บัญชาลีมาตรุ่นเนี่ยตรุ่นเนี่ยพารีพยนี่แหละมาที่บุกไก่สาวเนี่ยกองก้าหลีโลได้กองก็สาวจีแหลมยาวีรอสุกูเจมองนี่เด้ขนาดจ้ารอหลีโลเกเรตเตยเมียนเงินเนี่ยน้าก็ยาวลาเลยดูมาวิคอมีดาบยาต้องมามาเลยเจ้าเลสันเองแต่บ้านเราในวิมานเป็นยาวะฮับยาขมยานอถ้าสายน้ำยาเม็ดชิมเข้าหูยาเข้าเดี๋ยวเข้าเดี๋ยวเปลี่ยนไปเลยมาตีตีเดือดลูกมาขอลากันเลยพูดเตยเอพี่เป๋อันนี้กังโอเอพี่เปียงวันสกว่าพี่น้าก็วันองค์ในใจเลยโอจีเด็กอพลังก็กังโอลุดยาเปลี่ยนเลยลูกน้าก็ลุดยาวันองค์อะไรพูดเตยจินตุเตยเลยแต่กงส่วนนี้วันเราละขนาดเลยเจ้าบ่าวีบ่าเจ้าบ่าวีให้ลุยแกเจ้าบ่าวอมยาตะแกโกต้องมานี่ดาบ่าจนเราเลยมาจี้ยะตาเนตีบีดาหุ่นนี่นี่โกต้องมาไล่บ่าโหงเงินเนตะเยตะตายะตวาเรกิซองตะเยก็เลยตูลุมานี่แต่ด้วยบ่าตะคูมาหุ่นมาเปียวบุแกตูรู้โกเปลี่ยนปุบไปไล่นี่ปองมะซวาสู้ซ้องลาเกเรชวยโดชวยซาเรโกต้องบันเนนี่เนไปไล่มีเมียนเปลี่ยนปุอะเฉิมมีติเดนอกจะตวายตะแกตีตวาเลยเมกระโดดหลีหลอได้เตยเลยตู่สู้ถ่าได้ชวยฤโกและตะซอกสิจรเราก็ลาไปได้ตลอดก็มาได้ยัวเปญยาลุยองซ้ายใหญ่เนาะชั้นตาได้ซินแท้ตาจ่อยจ่อตวนให้เนี่ยเราเปลี่ยนไปแล้วတော့เตยซ้องมิตาวุ่นญินนี่ก็อกุญีตองหาได้เพ็งก็တော့บลูตรุตีแต่เรามายัดเลยไม่หลบไปได้ตัวเนี่ยตะโชจรเราเลยซ้นตบพุ่มไม่เปียวเนี่ยตรุตีแต่เราไม่ตีได้หลุฤရှိเจ๋เราเลยแต่ไหนแต่เรากูยิงไปเหมือนลูกกระดิบไปบีวุ้นยิงจงงานนี่เปลี่ยนทุเลาเลยเปลี่ยนทุเลาขามาวุ้นยิงตาดีกาตุลูกมีอะไรลูกปลาลาเร่สิงเหนือและก็สวยจุดรีกูดูกำมือพี่เรทมาเทปีบาในนู้นเลยต้องมาสบิดอนาบีลาเร่ชีเดแล้วว่ามันเองมันเอาไว้อับยังขี้ขันเราตัวมีเน่มูร้องมาเลี้ยงเดบุดีกูเปลี่ยนเอาดอเสียดูเสียดายเน่แกนสกัดเลยเน่สีขาบิดอสุญญาเนบีท่าสูจุดูวิญญาณเมฆกูขนาก้าเป็นมาเลยวันเสียมาเลบุขมิอารูกูไรงูจูกามาขมิยาสิมสุจานิโนปีโรโฮมาสุนีวันลองจานิลูโอจิโกตาสีปีโรเลจิสุตินเนปิจูรูริกาตีดาราวมาสุนีวันลองจินเนจิงะมันเปียกตีจาผู้ยาตีเงินเนตเยี่ยปีโรเลเฮาเดพาไปพี่พี่ปกมันเนยาโกจูจามามาเปียงเอาลาเลด้วยจินเนมาอิมยาตัวรามันบาตาเนเมียเสียละกูရှိတယ်ဖြစ်မလားကျေးဇူးရှင်နေဆိုတော့ကြာရမေးကတော့ကတမန်ဆိုတာတကယ်ပြရတာလားအလကားပါဗျာကျွတ်တို့ကစေတနာနဲ့ပို့ပေးတာအမှန်ကလူတည်းရဲ့ပစတဲ့မှာတမတ်တို့ငါမှုတို့ထိတ်ပေးတာကသူ့ဘာရာစာကိုယူခိုင်းတာသိနာမလဲဘူးဗျာရှင်ဗျာဒီလိုဗျာတည်တဲ့လူရဲ့ပစတဲ့မှာထိတ်ပေးလိုက်တဲ့တမတ်ငါမှုဆိုတာကကိုယ်တော့ကတွင်တူးတဲ့သူ့ဘာရသာကိုတွင်တူးကပေးတဲ့သဘော။အော်မသိပါဘူးဗျာ။ခမားကိုပေးရတယ်ထင်နေတာ။ကဲကျုပ်သွားတော့မယ်။ဒါနဲ့ကျုပ်ပေးလိုက်တဲ့ရွှေစားတွေအကုန်လုံးသုံးမပြနေအောင်ကျုပ်အတွက်ရေမှတ်ပြီးတော့လေကုသိုလ်တွေလုပ်ပေး။ဟိုဘက်ကြောက်ဆုံးရွာကကိုဘာသက်ဆိုရင်အကုန်သိကြတယ်။တရေကိုနှုတ်ဆက်ပြီးတော့ကျွန်တော်တို့ပြန်လာခဲ့ကြတယ်။ဈေးချင်းတော်ကတော့ဝိညာဉ်ကျောင်းမှာမိတ်ချန်ခဲ့တယ်အစ်တက်တလုံးပဲထွက်ဝင်လိုက်တော့မယ်ကို့မှလည်းရွှေစားတွေကနေတာမှမဟုတ်တာတာကြီးကိုလည်းသတိပေးရတယ်ဒီအကြောင်းကိုနှုတ်လုံးဖို့ဘသူကိုမှမပြောဖို့နောက်တလားကြတော့ကတော့လေတရေရေရွာကိုသွားတော့သူပြောတဲ့အတိုင်းပဲလုံးဝကွတိပဲသူ့အတွက်လည်းကို့တို့ကောင်းမှုပြုလုပ်ပေးပြီးသူ့မိသားစုကိုလည်းထောက်ပံ့ပေးခဲ့တယ်ဒါကိုလေတရေမြင်တော့ဝမ်းသာလောက်ပဲထင်ပါတယ်ဝိညာဉ်ကျောင်းကအကူအညီတောင်းတဲ့လူတွေကိုလည်းလက်ရှာပြီးတော့ကိုကြီးတွေပေးခဲ့တယ်အားလုံးပြီးဆုံးသွားပြီဆိုတော့မှကျွန်တော်ရောမှာတာကြီးနဲ့ကျွန်တော်ငွေအင်အားတုံးပြီးတော့မကြွမလွတ်ဖြစ်နေတဲ့သူတွေကိုပေါင်းစုပြီးအကျစ်လုံးပေါ်ကြီးလည်းလုပ်ပေးခဲ့တယ်ရောက်ရရက်ကနေတာတို့ခေါ်ဆောင်နိုင်ကြပါစီလို့ရှင်တွေကလည်းဆုတောင်းပေးပြီးပါတယ်တရဝရီဘေးရန်ကင်အားလုံးချမ်းသာကြပါစေဒီမှာနေမယ်ကျွန်တော်တင်ဆက်ပေးခဲ့တဲ့ပရဏောကဇလံပြီးဆုံးပါပြီနောက်ထောင်သူမိတ်ဆွေများလည်းကိုယ်စိတ်နှစ်ဖြာကျမ်းမှာချမ်းသာတော်မူကြပါစေခင်ဗျာ